ခုကြားပြည်သတင်းများကဥစွာတင်ဆက်မဲ့သတင်းကတော့ NSPNC နဲ့နိုင်ငံရေးပါတီ43ပါတီမှကိုယ်စားလှယ်များတွေ့ဆုံတဲ့သတင်းဖြစ်ပါတယ်အမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီချင်းရေးဖော်ဆောင်မှုညီနိုင်ရေးကော်မတီ NSPNC နဲ့နိုင်ငံရေးပါတီများမှကိုယ်စားလှယ်များနဲ့တွေ့ဆုံပွဲအားမတ်လ28ရက်မလဲပိုင်းတွင်နေပြည်တော်မှတွေ့ဆုံရာအမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီချင်းရေးဖော်ဆောင်မှုညီနိုင်ရေးကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်နဲ့ညီနိုင်ရေးကော်မတီဝင်များပတ်ပုတ်တင်ခွင့်ပြုပြီးနိုင်ငံရေးပါတီ43ပါတီမှဥက္ကဋ္ဌများဒုတိယဥက္ကဋ္ဌများနဲ့တာဝန်ရှိသူများတက်ရောက်ကြရလို့သိရပါတယ်အဲ့ဒီလိုတွေ့ဆုံရရင်ဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်ကပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းနိုင်ငံရေးပါတီများနဲ့တွေ့ဆုံဆင်းဆွေးနွေးခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်မှာပြင်ဆင်ရတဲ့နယ်လို့တုံ့တက်ယူဆရတဲ့ပြဋ္ဌာန်းချက်များအပေါ်နိုင်ငံရေးပါတီများရဲ့သဘောထားများဆွေးနွေးရကိစ္စညီနိုင်ကော်မတီနဲ့ဆက်လက်တွေ့ဆုံဆွေးနွေးမယ်နိုင်ငံရေးပါတီများအစိုးရဖွဲ့နဲ့အလို့အဖွဲ့တို့ဖွဲ့စည်းနိုင်ရေးကိစ္စများအားရှင်းလင်းပေးကြပါရစေအဲ့ဒီနောက်ညီနိုင်ကော်မတီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးဝင်းပိုရှင်ကဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်မှာပြင်ဆင်ရတဲ့အချက်များနဲ့ပတ်သက်ပြီး၎င်းညီနိုင်ကော်မတီရဲ့တွင်ရင်မှုဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ကညီနိုင်ကော်မတီရဲ့ vision နဲ့ mission များတိုင်းဒေသလက်နက်ကိုင်အဖွဲ့များနဲ့တွေ့ဆုံဆွေးနွေးမှုအခြေအနေများနဲ့ NCA ရဲ့မဟာဗျူဟာသုံးရက်နဲ့အညီဆောင်ရွက်မှုအခြေအနေများအား၎င်းရှင်းလင်းပြကြပြီးညီနိုင်ကော်မတီအဖွဲ့ဝင်ပုံမှုကြီးဝနာအောင်ကပြည်သူ့စစ်မှုထဥပဒေနဲ့ပတ်သက်ပြီးရှင်းလင်းတင်ပြရာညီနိုင်ကော်မတီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမြို့သားနိုင်မှလိုအပ်သည့်များဖြည့်ဆည်းဆွေးနွေးပြီးတက်ရောက်လာကြသူများကမိမိတို့ရဲ့သဘောထားအမြင်များအကြံပြုချက်များအားဆွေးနွေးကြရလို့သိရပါတယ်ရှင်ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့မန္တလေးတကြံရေကစားမှတ်တပ်25ခုခွင့်ပြုတဲ့တဲ့ရင်ဖြစ်ပါတယ်။မန္တလေးမြို့တကြံအပွဲတော်အတွက်လက်ရှိရေကစားမှတ်တပ်25ခုခွင့်ပြုနေရချထားပေးရလို့မန္တလေးမြို့ရဲ့စီမံသားရေးကော်မတီကနေသိရပါတယ်။ဧပြီလမှာကျင်းပမယ့်မြန်မာရွာအတာတကြံဤသပင်ပွဲတော်ကာလကိုမန္တလေးမြို့တကြံပွဲတော်အတွက်လက်ရှိရေကစားမှတ်တပ်25ခုခွင့်ပြုနေရချထားပေးရလို့မန္တလေးမြို့ရဲ့စီမံသားရေးကော်မတီကနေသိရပါတယ်။ဧပြီလမှာကျင်းပမယ့်မြန်မာပြည်ရွာအတာတကြံဧသပင်ပွဲတော်ကာလကိုမန္တလေးမြို့မှာစေကားတမျက်စွာကျင်းပနိုင်ရေးအတွက်ကျုံပေ26လမ်းမှဤကစားမန်နေဂျီ10ခု66လမ်းမှဤကစားမန်နေဂျီ3ခုနဲ့ဤကစားမန်တပ်အသေး14ခုခွင့်ပြုပေးထားပြီးဖြစ်တယ်လို့ဆိုပါတယ်မန္တလေးတကြံပွဲတော်ကာလမှာ26လမ်း81လမ်းမှလမ်း80အထိကျုံပေးကလျက်တွေမှာဤကစားမန္တတွေဆောက်လုပ်ကရေဘက်ခံကားတွေကိုဝင်ထွက်ခွင့်ပြုပြီးရေဘက်ခံထွက်နိုင်ဖို့အစီအစဉ်ပေးထားတယ်လို့ဆိုပါတယ်။ဤကစားမန္တဆောက်လုပ်ပြီးဤဘက်ကစားလူတွေအနေနဲ့မန္တလေးမြို့တော်စီမံသားရေးကော်မတီအခွန်ဌာနကိုဧပြီလ10ရက်နောက်ဆုံးထရောက်ထားနိုင်တယ်လို့သိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့မိုးရွာမိုးကြိုပြေမိုးတီကြွေလေပြင်းတိုင်းစတဲ့ထူးခြားမိုးလေဝသဖြစ်စဉ်တွေထပ်ဖြစ်နေကြောင်းမိုးစလာကသတိပေးတဲ့တဲ့ရင်ဖြစ်ပါတယ်။မြန်မာနိုင်ငံမှာမိုးရွာတာလျှက်စီးလက်တောင်မိုးကြိုပြေတောင်မိုးတီကြွေတာအပောင်းဝင်ထူးခြားမိုးလေဝသဖြစ်စဉ်တွေဧပြီလအထိဆက်လက်ဖြစ်ပေါ်နိုင်စေရှိနေလို့မိုးလေဝသနဲ့စလာပြေတာညွှန်ကြားမှုအစည်းအဝေးရဲ့ပြင်ပမိုးလေဝသပညာရှင်တွေကပါခံမှန်းသတိပေးနေကြပါတယ်။အရွယ်အစားထူတဲ့ကျင်းမာလို့နဲ့မိုးတိမ်တောင်းတွေကြောင့်လေဆင်နှာမောင်းတိုက်ခိုက်တာအရွယ်အစားကြီးတဲ့မိုးတိကြီးကြတာမျိုးတွေဖြစ်ပေါ်နိုင်တာလေထုမငြိမ်မသန့်မှုဖြစ်စဉ်တွေနဲ့နေပူစဉ်ရောကြခြင်းမရှိတဲ့အခြေအနေတွေကြောင့်ရွာချင်းတိုးတောင်းတဲ့ထစ်ချုံမိုးရွာသုံးမှုဖြစ်စဉ်တွေဖြစ်ပေါ်တတ်သလိုမိုးရွာချင်းလေပြင်းတိုက်တက်ပြီးတစ်ခါတည်းမှာတနအိကိုမိုင်40ကနေမိုင်50အထိရှိနိုင်ပြီးမိုးတိမ်တောင်းဖြစ်စဉ်တွေလျှက်စီလက်တောင်းမိုးကြိုပြေထစ်ချုံရွာသွန်းတာနဲ့မိုးတိကြီးရွာတွေကိုဖြစ်ပေါ်စေနိုင်တယ်လို့ခန့်မှန်းထားကြတာဖြစ်ကြောင်းသိရပါတယ်စိုက်ပျိုးမွေးမြေလုပ်ကန်ကြတဲ့တောင်သူတွေအနေနဲ့မိုးလေဝသဖြစ်စဉ်တွေကိုသေချာနာထောင်ပြီးစတင်ကာကွယ်မှုတွေကိုပြုလုပ်ထားသင့်တယ်လို့မိုးလေဝသဆိုင်ရာအချက်အလက်တွေခန့်မှန်းပေးနေတဲ့မိုးလေဝသပညာရှင်ဦးဝင်းနိုင်ကပြောကြားသိရပါရရှင်။